ဟုတ်ကဲ့ကျွန်တော်တို့ဒီခန်းမှာတော့ solution မှတ်တပ်တွေပေါ့နော်ဖုန်းနှလုံးမှာဘာဖြစ်ရင်ဘယ်ပိုင်းနေဆက်ရမလဲဆိုတဲ့အကြောင်းတွေကိုပြောမယ်ပထမဆုံးအနေနဲ့ကျွန်တော်တို့ wifi အကြောင်း wifi error လေးတွေကိုပြောအောင်ပေါ့နော် wifi error လေးတွေပြောအောင်ဒီ wifi ဆိုတာ wireless fidelity ပေါ့နော်အဲ့ဒီမှာဘလို့နေသားတွေမှာ wifi တွေကပြတ်တက်တုံးဆိုရင်ကျွန်တော်တို့ဖုန်းကိုမကြခင်လွတ်ကြမိတယ်ဆိုရင်အဲ့ဒါ wifi လေးတွေပြတ်တက်တယ်ပေါ့နော်အဲ့တော့ wifi ပြတ်ပြီဆိုရင်ပထမဆုံးဆက်ဆက်ရမှာတော့ဒီ wifi ရဲ့တကယ်ပြတ်အဲ sub-counter ပြင်ရင်ဖုံးပြင်ရင်မှာရင်းဆုံး software error တွေနဲ့စဆရတယ်เนาะဟာ wifi မကောင်းဘူးဆိုတော့ဒီကားလေးတန့်ဖြုတ်လို့မဖြစ်ဘူး why wifi ဒီဘလို့ error တက်တာလဲဆိုတော့သူ့ရဲ့ setting တွေမှာအရင်ဆုံးဝင်ဆက်ရမယ်ဟုတ်ပြီเนาะအဲ့မှာဒီ wifi ရဲ့တခုကိုချိန်လိုက်မယ် password တွေမှန်ရသားနဲ့မချိန်တာလားဆိုရင်တော့ wifi မှာမတွေ့တာလား on လို့မရတာလားနှိပ်တာနဲ့တော့ဘာမှမထင်းလာဘူးဆိုရင်အဲ့လိုမျိုးစတဲ့ဘာ error လဲဆိုတော့ software နဲ့အရင်ကြည့်လိုက်မယ်ကြည့်ပြီဆိုရင်ဒီတော်တို့ဒီဖုန်းမှာဆိုရင်တော့ line ဆွဲအားတွေပါတယ် line ဆွဲအားတွေပါတယ် line ဆွဲအားကိုကျွန်တော်တို့ဘာတွေနဲ့ဆွဲတုံးဆိုတော့ antenna လေးတွေနဲ့ဆွဲတာအဲဘာလို့ခေါ်လို့ဆိုတော့ antenna spring လို့ခေါ်တာပေါ့နော် antenna spring ဆိုဖုန်းရဲ့ circuit ရဲ့ဘီနာလေးမှာအဲ antenna spring လေးတွေပတ်ပတ်လေးမှာနှစ်ခုတစ်စုံပါနေတယ်ဟုတ်နော်ဥမာအဲနှစ်ခုဆိုရင်ဒီတူပါ wifi အတွက်ဆိုရင် wifi antenna spring wifi antenna ပေါ့နော် gps အတွက်ဆိုရင် gpf antenna အဲ fn အတွက်ဆိုတော့ fn antennaဒီဖုံးပြောတဲ့ GSM ဆို GSM CDMA ဆို CDMA ပေါ့နော်အဲ့ဒီရဲ့အဲ့ရဲ့ line ဆွဲရာအန်တနာတွေစသဖြင့်အဲ့တော့ Bluetooth ဆိုရင် Bluetooth ရဲ့အန်တနာအဲ့ဒီချိတ်ဆက်မှုတွေအတွက်လောက်တာတွေမင်းများသူအန်တနာနဲ့သွားတယ်အဲ့တော့ရင်းဆုံးဒါ Wi-Fi မရဘူးဆိုရင် Wi-Fi အန်တနာပြတ်နေတာအရင်စစ်မယ်ဟုတ်ပြီနော်ဘာ Wi-Fi အန်တနာလွတ်လဲမလွတ်ဘူးကောင်းနေတယ်ဆိုရင်အဲမကောင်းဘူးဆိုရင်တော့အဲလဲလဲရတော့မှာပေါ့နော်ဒီနေရာကတည်းက Wi-Fi အန်တနာတွေကျိုးနေတာတို့ပြုတ်နေတာတို့ဆိုတော့အဲ Wi-Fi အန်တနာတွေထည့်ရတော့မယ်အဲ့ဒီအရာတွေမကောင်းဘူးဆိုရင်တို့ကဒီ wifi ရဲ့ filter တွေကိုဆက်ရတော့ပါဘောနော်တို့ဒီဖုန်းတစ်လုံးမှာဖုန်းတစ်လုံးကတို့လေထဲမှာတို့ကဒီ line တွေ frequency တွေကလေထဲမှာလေတူထဲမှာအများကြီးရှိတယ်အဲအများကြီးတဲ့ frequency တွေကိုမှ wifi signal တွေကိုပဲဆက်ယူတဲ့အဲ filter ကိုတော့တို့က Sirius wifi filter လို့ခေါ်တယ်ဟုတ်ပြီနော် wifi ဒီတို့က 2.4 GHz နဲ့အလုပ်လုပ်တယ်2.4 GHz frequency မှာအလုပ်လုပ်တယ်အဲ့တော့သူက 2.4 GHz frequency ကိုစစ်ထုတ်ပြီးတော့ Wi-Fi chips ကိုပို့တယ်အဲ့ဒီရဲ့ကောင်ကို Sirius Wi-Fi filter လို့ခေါ်တယ် Sirius filter ပေါ့နော်အဲ့ဒီရဲ့ filter လေးကောင်းမကောင်းစစ်မယ်အဲ့ filter မကောင်းရင်အဲ့ဒီ filter လဲမယ်နော်အဲ့ဒီ filter လဲကောင်းတယ်ဆိုရင်တို့ကဒီ RF signal switch ပေါ့နော် radio frequency switchအဲ့ဒီရဲ့ chip set လေးရှိတယ် chip IC လေးရှိတယ်ပေါ့နော်အဲ့ဒီ RF set ကိုစစ်မယ် RF set ကအဆင်မပြေဆိုရင် IRF ကိုလွှဲမယ်အဲ့ဒီဟာမှမရသေးဘူးဆိုရင်တို့ကဒီ Wi-Fi ကိုတိုင်မာပေးနေတဲ့crystal လေးရှိတယ်ဟုတ်ပြီနော်အဲ့ crystal လေးသူ့ရဲ့ crystal လေးကဘယ် megahertz မှာအလုပ်လုပ်တယ်လဲဆိုတော့26 megahertz မှာအလုပ်လုပ်တယ်အဲ့တော့ဒီစမကားအမှလုံးလုံးတယ်အဲ့ခရစ်စတယ်လေးကိုထောက်တိုင်းမယ်အဆင်မပြေဘူးဆိုရင်သူ့ကိုလဲမယ်အဲ့ဒီအားမှမဟုတ်သေးဘူးဆိုရင်တော့ဒီ Wi-Fi network တစ်ခုလုံးကို Wi-Fi နဲ့ဖုန်းတစ်လုံးမှာ Wi-Fi နဲ့ပတ်သက်တာတွေမှန်သမျှကိုစုစည်းပြီးတော့လုပ်လုပ်ပေးတဲ့ chips ပေါ့နော် Wi-Fi CPU လို့ခေါ်မှာပေါ့အဲ့ဒီရဲ့ Wi-Fi chips ကို Wi-Fi IC Wi-Fi IC ကိုကျွန်တော်တို့ကလဲမယ်အော်အဲ့ဒီအားမှ Wi-Fi IC မှမရတော့ဆိုရင်တော့ဖုန်းတစ်လုံးရဲ့အုံနောက် CPU အားကို Wi-Fi နဲ့ချိတ်ဆက်မရှိတော့တာဖြစ်တဲ့အတွက် CPU ကိုလဲရတော့မယ်ဘယ်တော့ ਈ တော့ Wi-Fi မရဘူးဆိုရင်ဘာတွေပထမဆုံးစတင်မလို့ Wi-Fi antenna ကိုစတင်မယ်နံပါတ်1ဒီနံပါတ်2 Wi-Fi signal filter 2.4 GHz ရမရဘူးကျွန်တော်တို့စစ်မယ်အဲ့ဒီအမှမရသေးရင် RF switch ကိုစစ်မယ်အဲ့ဒီအမှမရသေးရင် crystal 26 MHz ကိုစစ်မယ်အဲ့ဒီအမှမရသေးတော့ Wi-Fi chips ပေါ့နော် Wi-Fi chips ကိုကျွန်တော်တို့ကဒီ chips ပေါ်မှာဆိုရင်ဘာနဲ့စတုံးဆိုတော့ BCN ဆိုတဲ့နာမည်လေးနဲ့စတယ်ဟုတ်ပြီနော်အခုတော့ဒီတော့ဒီ Wi-Fi နဲ့ Bluetooth ဟာအများဆုံးတွေးရက်အလုပ်လုပ်ကြတာများတယ်အဲကြောင့်လဲ BCN ဆိုပြီးတော့ဒီမှာ B ဆိုရယ် Bluetooth ဆိုကိုစားပြတဲ့ B ကနေစပြီးတော့ chips မှာနာမည်ကပါနေတယ် Wi-Fi chips ဖုန်းတစ်လုံးရဲ့ chips ပေါ်မှာ IC တွေပေါ်မှာ BCN နဲ့စတယ်ဆိုရင်အဲ့ဒါဒီ Wi-Fi Bluetooth ရဲ့ chips ကိုပြောနေတာပါကဲအဲ့ဒီအမှမရတော့ဆိုရင်တော့ကျွန်တော်နောက်ဆုံးအနေနဲ့ CPU ပဲလဲလှယ်ပြီးတော့ဆက်ရတော့မယ်ဟုတ်ပြီနော်ကဲဒါတွေမစစ်ခင်ပါကျွန်တော်တို့ဟာဖန်ဝဲကြောင်တာလားဆိုပြီးတော့ဘာမှ hardware မထိခင်ပါဖန်ဝဲကိုရှိတဲ့ကိုယ့်ရဲ့ကိုယ့်နာမည်စစ် application တွေကို backup လုပ်ထားပြီးတော့ဖန်ဝဲအစ်တင်လိုက်မယ် original ဖန်ဝဲတင်လို့မှမရဘူးဆိုရင်နောက်ဆုံးထပ်တဲ့ဖန်ဝဲ upgrade ကိုလုပ်ကြည့်မယ်အဲ့ဒီမှမရဘူးဆိုရင်ကျွန်တော်တို့ hardware ဘိုင်းကိုစပြီးဆက်ရတော့မယ် okay နော်